မင်္ဂလာပါဤတော်စုသားများခင်ဗျာနိုဝင်ဘာလ19ရက်နေ့ဂျိုတုကတိုင်းတာရရှိချက်တွေနဲ့ရာသီဥတုအခြေအနေများကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာခန်းမှန်းကြမှာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကတော့20ရက်နေ့မှာမုံတိုင်းဖြစ်လာနိုင်တယ်လို့ခန်းမှန်းကြပြီမယ်လက်ရှိနေပြည်နေသားမှာအဲ့ဒီမုံတိုင်းဟာမဖြစ်လာနိုင်တော့ဘူးဆိုတော့အနေထားတွေကိုကျွန်တော်တို့မနေ့တနေ့ရလောက်တည်းကစတင်တိုက်တာရရှိပြီးတော့ဒီနေ့မှာတော့ကျွန်တော်တို့အစအပြုပါတယ်။ဒီအနေထားဟာဘာကြောင့်မုံတိုင်းပြက်ပြေလာလဲဆိုတာကသိထားဖို့လိုပါတယ်။ဒီကနေ့တိုက်တာရဲ့ရဆိုလို့ရှိရင်တော့ရုရှားဘက်ကနေပြီးတော့တောင်တရုတ်ပင်လယ်ထိုင်းသမုတ်တရားထိုင်းပင်လယ်ကနေဖြတ်ပြီးတော့မြန်မာပြည်ကပလေကျွန်းစုကိုပါတောက်လျှောက်ဖြတ်ပြီးတော့အတင်းတွန်းဝင်တာတွေ့ရပါတယ်။ထို့တူပဲဒီမွန်တာတောင်ရန်ကလေအေးကလည်းအင်းနဲ့အားနဲ့ဘင်္ဂလားပင်လယ်ကိုတွန်းထုတ်ပါတယ်။အဲ့ဒီအတွက်ကြောင့်မလို့မူလားကခမားထားတဲ့မုံတိုင်းဟာပြက်ပြယ်ပြီးတော့အောက်ဖက်မှာလေဆံဝဲသွားဖြစ်ပါတယ်။အဲ့ဒီရဲ့တယောက်မှုရဘာဖြစ်လာလဲဆိုပြောလို့ရှိရင်ဒီလေဆင်းသက်မှုကကျွန်တော်တို့ဒီနှစ်မှာကျွန်တော်ရဲ့မှတ်တမ်းတွေရဘာထူးခြားတာတွေ့လဲဆိုလို့ရှိရင်မြောက်ဘက်ကချင်တောင်သားကဆင်းလာတဲ့လေစီးကြောင်းကARV မြို့လွင်မြင်တစ်ခုလုံးကိုလေပြင်တောက်လျှောက်တိုက်ခတ်တာတွေ့ရဘယ်လောက်တိုက်ခတ်လဲဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုတိုက်ခတ်လဲလို့ရှိရင်ကျွန်တော်တို့ဥပမာအားဖြင့်6လောက်ကနေမှန်းကြည့်လို့ရှိရင်ကျွန်တော်တို့ဒီမှာမြေဆိုင်လေတွေတွေ့ရမြေကိုဆိုက်ဆင်းလာနော်အဲ့တော့ဘယ်လိုမြေဆိုက်ဆင်းလဲဆိုတာကိုကျွန်တော်တို့ဂျိုတုကတိုက်တာရရှိတဲ့ရေမုံစီးကြောင်းကိုတွတ်တဲ့အခါမှာကျွန်တော်တို့တေးချာကြည့်မယ်ဆိုရင်ဒီမှာပေ9000လောက်ကနေစပြီးတော့အောက်ဖက်ကိုစီးလောင်တွေ့ရပါအဲ့ဒါကိုမြေဆိုင်လေလို့ခေါ်ပါတယ်အဲ့ဒီလိုမြေဆိုင်လေဖြစ်နေတဲ့အချိန်မှာစုံချက်မိတဲ့နေရာတွေဟာဆိုရင်ရုပ်တရက်တဲတွေပြိုဆိုင်းမုတ်တွေပြိုလာတွေ့ရအောင်နောက်တစ်ခုကဥမာတစ်ခုရပေးမယ်ဆိုရင်ဒါကကျွန်တော်တို့6မြို့ကိုကျွန်တော်တို့အခြေခံပြီးတော့ဗဟိုပြုတော့လေ့လာလို့ရှင်6မြို့ရဲ့အပေါ်မှာလေစီးကြောင်းပြင်းပြင်းထန်ထန်တိုက်ခတ်နေပြီမဲ့ဒီအောက်ဆင်းလာတယ်မြတ်ဒီမှာဆိုလို့ရှိရင်မြေဆိုင်လေးဆင်းပါတယ်တော့ဒီနေရာမှာမြေဆိုင်လေးဟာမြေဆိုင်လေးဟာကျွန်တော်တို့တနာယီကို25မိုင်အထိရောက်တာတွေ့ရပါအဲ့ဒါကအနည်းဆုံးခံမှန်းချက်ရခံမှန်းနိုင်မဲ့ကျွန်တော်တို့ပြောနိုင်တာကတော့သတိထားဖို့လိုပါတယ်အဲ့ဒီအချိန်ကညနေပိုင်းညီမှာဆိုရင် ERV မြေရိုးတစ်လျှောက်မှာရုတ်တရက်အန္တရာယ်ရှိတယ်လို့ကျွန်တော်တို့ပြောနိုင်ပါတယ်အဲ့ဒီအတွက်ကြောင့်မလို့မိုးတက်လေပင်ကြတယ်လို့လည်းကျွန်တော်သတ်မှတ်ကြပါတယ်။ဒါကတော့ဒီကနေ့တရင်းငွေတွေနေ့ရပါဆိုလို့ရှင်မိုးအနေငယ်ရှိတယ်လို့ပဲ။ဒါကတရင်းလာနေ့မှာရခိုင်ပြည်နယ်မှာမိုးရှိပါတယ်။ရှမ်းပြည်မှာမိုးနည်းနည်းရှိပါတယ်။အင်္ဂါနေ့မှာဆိုရင်တော့မိုးများလာတာတွေ့ရပါတယ်။ဒါကတော့လေအေးစီးကြောင်းကတောင်တရုတ်ပင်လယ်ကပို့တဲ့ရေငွေ့ဖြတ်ဝင်ပြီးတော့တိမ်ငွေ့ဒီကနေပြီးတော့မိုးကျတာဖြစ်ပါတယ်။နောက်တစ်ခါဗုဒ္ဓနေ့မှာဆိုလို့ရှိရင်ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်စစ်တောင်းမြေပေါ်မှာမိုးကျနိုင်ပါလေ။လာမယ့်ဇာသာရီးနေ့မှာတော့သလွယ်ကုတ်ဆက်လက်ပြီးတော့မိုးရွာနေပါမယ်။ ERV တိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊ကရင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊ရှမ်းပြည်အရှိဘက်ခြမ်းတို့ဖြစ်ပါတယ်။လာမယ့်တောက်ကြနေ့မှာဆိုလို့ရှိရင်လည်းမြန်မာပြည်ချို့နေရာတွေမှာမိုးရှိတာတွေ့ရအောင်။အဲတော့ခုနှစ်ရဲ့အတွင်းမှာပင်နေရာတွေမိုးရမလဲပြောလို့ရှိရင်ကျွန်တော်တို့ရခိုင်ရိုးမနဲ့မကွေးတိုင်းအရှိဘက်ခြမ်း၊သကိုင်းတိုင်းအရှိဘက်ခြမ်း၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကရင်ပြည်နယ်၊ရှမ်းပြည်နယ်၊အလယ်ပိုင်းနဲ့အောက်ဖက်ခြမ်း၊မွန်ပြည်နယ်တွေမှာမိုးဆက်လက်ရနိုင်တဲ့အတွက်ကြောင့်မလို့မီးသီးလုံငန်းတို့၊စားလုံငန်းတို့ကျွန်တော်တို့အထုတ်လို့မရသေးပါဘူး။ရိတ်သိမ်းထားတဲ့ကောက်ပဲသီးနှံတွေကိုလည်းကျွန်တော်တို့သူကယူဆိုင်ဖို့ထိမ့်သိမ့်ဖို့လိုပါတယ်။စိန်ထဲမှာပဲစိုက်ပြိုးမဲ့တောင်သူတွေကလည်းမှုတက်မဲ့ယောဂအတွက်ကြိုတင်စဉ်းစားထားကြပါလို့ကျွန်တော်တို့နေရာသတိပေးလိုက်ပါတယ်။မြန်မာပြည်ကပြည်တော်စုသားတွေစီမေကြပါစေလို့ကျွန်တော်နဲ့အတူကိုသက်သူနိုင်ကဆုတောင်းပေးလိုက်ပါတယ်။